မင်္ဂလာပေါင်းနဲ့ပြည့်စုံဆန်းကြောင်းရပါစေ။ကျေးဇူးတင်ပါတယ်။ကျွန်တော်အနေနဲ့ကျွန်တော်ဇမင်းသားတူအနေနဲ့ကျွန်တော်ရှင်မင်းဆင်းမြင့်မှာဒီလိုပြည့်သက်ခြင်းနဲ့ရပွဲတော်ကြီးမှာဖြစ်ပြီးတင်ဆက်ပြုတာဒါပထမအဦးဆုံးရှင်မင်းဇက်ခုံပေါ်တက်ရောက်ခြင်းပဲဖြစ်ပါတယ်။ဒါမှတကယ်မှရှင်မင်းဇက်ခုံပေါ်တစ်ခါတက်ခဲ့ဖူးပါတယ်။ဒါကတော့ကိုကြီးကိုချမ်းသာကျွန်တော်ရဲ့သူရဲ့ show လေးမှာကျွန်တော် break show လေးမှာကျွန်တော်ကိုချမ်းသာကြီးမှာတက်ပြီးဆင်းနေဖို့ဆိုခဲ့ခြင်းဖြစ်ပါတယ်ဒုတိယကြိမ်ဆိုပေမဲ့စင်မော်တက်တဲ့ဒုတိယကြိမ်ရွှေမဲဒုတိယကြိမ်ဒါပေမဲ့ရွှေမဲစင်မော်မှာဒုတိယကြိမ်ဆိုပေမဲ့ပရိသတ်နဲ့ live show ဖြောပြီးတင်ဆက်တဲ့ပထမဆုံးကြိမ်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟိုကျွန်တော်ဆက်လိုက်တပုတ်တည်းဆိုမလို့ပါအာဆမ်းမင်းနေနဲ့ဝစ်စားလေးလဲအောင်ဆိုပြီးတော့ကျွန်တော်ဒီရှင်လေးနှစ်ပုတ်တော့ဒီဆုပ်ခွင့်ပြုပါခင်ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်အခုဒီဆွေမတင်ရှင်ရတော့အရေးပမာမခွဲခွာလို့မြန်တဲ့ရှင်လေးကိုဒီဆွေပေးကြပါတယ်အနားစင်ပေးပါဦးကျေးဇူးတင်ပါတယ်
미에 네 불에 미에 바래 태양의 눈에 저의 바래 승부야에 에예 바래 따상에 주오 나타에 내주 예수 구야 만유수보와 예수야밤에 진주 말해 그냥 진주 좀 말해 오케이 이곳이 소셜비디오다에 민나고 모멘고 슈에 FM 라디오 스테이션마 수롱의 제트 땡지리 시민 말해 진주 말해 오케이 봐 고모멘고 만델리 FM 우조윙아레 수롱의 제트 땡지리 봐 민가 사가를 짠이야 오래 그냥 오케이 그나 저너 리스니마 별로 저너 나오피로 리스니 소미라바 최대 사달리 최소인 저너 내내리 병수다를 시바래 나 모수인 날로 담요 나가 피예바래 루피로 묘다스가 스켈루 아만 못바우 저너 이 친의 무반 신이오 소가라 못바우 그냥 자드마리 니네 저너 어메 조자네 피는 신의 신이 비수다 잡아래 피다진의 미스 피다 잡아래 다자오 저는 리스님을 뒤쏘고도 무바인 교수진의 메시지를 드려 저는 리자바를 그냥 오케이 저는 나타 뒤쏘고 뒤쏘고 저는 탑이요 치대 뒤쏘고 밥에 예수님만 구했고 피다진의 미래 예수님만 구했고 시진자라 저는 누비냐 신의 웹시바래 누비냐 신의야 피다고 구해제마오 다음에 피다가 집에 구해도라 피바래 그냥 오빠래 저는 맨날이 냉해위에 쳐오르신 아 앞에 아 지레 지라 오케이 아 비에 누워 놔라 왜 여기 너 저는 놔라 자꾸이 봐봐 왜쟨 옛날 냉해위에 시야되다 봐 알아 집에만 시지나 저는 봐 프리타리아 뼈오래 미래 너 미래 들어와 비안도와 미도와라 왜 저게 너 프리타가 신티안한 피바래 알아 프리타네 저는 대표님의 쾌쾌한 모두 인사 쾌라래 로 미지 시신이바 프리타가 사쾌라바 이뽀에피 아군 렛도와래 저너로와 디마하베 장게야라바 에러 프리타가 사쾌에 서 피아라바베 캔 프리타지 저너로바 레이디비니 시신마래 오케이 레이디비니 저너로 구로 치자라 저너 잔구 앞에이리 저너 아이루 피아네 치라 이안더보자바래바 레이디비니 치라바 저너로 띠안디어 티메너 다리바이 티자래 저저 피아진 소미 아, 수아 까마리리 뿌에, 여자리리 뿌에, 에, 뿌에, 아냐, 아. 대관씨, 피자리 뿌에 봐. 아, 나 저, 저, 그, 한 2년 수르신, 강아냐 이 타임, 매매 이 타임, 이거, 이렇게 나발해. 디마로 뼈고 싶으면 까마리. 그래요, 내 말이, 레이 디비니, 시자리 정우. 난 어시 시야 된지야, 이게도, 지다 타발해, 그냥. 렌지드비니니다운라누에와이쾌다사자리에미안리케강인로 대수자 유교자 대개지 너로내 배로에 못했겠세 식회가 시시비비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 
ဒီမှာတလေးပါဘွယ်ဤတော်လိုင်းနဲ့ဝိုင်းဖွင့်ပြီးစကြတာဒါကြောင့်ဒီမှာတို့ရဲ့ရိုးရာရှိလျက်ရည်ကြဒီမှာတို့ရဲ့ရင်ချင်းမှုဒီမှာတို့ရဲ့ရိုးရာအမြဲတမ်းရှိစရာကောင်းပါပါလေ Hey ငယ်ချင်းငါတို့နဲ့ပဲတွေ့ဖို့ရစေရှိခွေးကမေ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 
Mumio, Mio Pida, Mumio, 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 ชีวิตเนี่ยไม่ได้เปลี่ยนจริงชีวิตเราโคตรชิดใจอะไรลูกชีวิตจริงๆในชีวิตนี้ไม่ใช่ต้องเสียสละต้องเสียกับคนใดๆยึดบ้านเราคนเดียวยึดทางเดียวเราเลี้ยงทางเดียวยามานะจะได้ไหม จงยอดีรู้ไอ้แม่นอกเว้ยไม่เว้ยป่ะฉันไม่เว้ยมุ่งเดียวไม่ยุติธรรมเลยสุขีเหตุทำไมดีเย็นเลยยุ่งยิ่งเลยแต่ฉันสิ่งที่แม่เลยเย็นเพียงนี้ชีวิตเราโตชิดใจ จวนเลยเดินมาละฉันเป็นฉันเป็นฉันเป็นชีวิตเราอัตวิเวบานอกเว้ยโน้ตยังทำไม่จวนเลยเดินมาละฉันเป็นฉันเป็นโอ้ฉันเป็นชีวิตเราอัตวิเวบานอกเว้ย ยายทำดีอยู่โคจิจาร์เลยเป็นเรื่องชิจาร์ก็ไม่ที่ฟังตัวเรื่องนะโคจิจาร์เฮ้ยเฮ้ยวินิชเฮ้ยเฮ้ยมาสั่งวันนี้หน่วยหนึ่งโคจิจาร์ก็ไม่ได้ละ อัตวิเวบานอกเว้ยโอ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 
ဒီနေ့ရေးနေတဲ့အသက်ရှိရှိခင်ခင်မဲ့လေးလက်ရည်တစ်ဖင်နေရှိတာတော့ကိုချစ်ကြတယ်တစုံမှာဒီနေ့တော့ပဲဆူရင်ခင်ခင်
ရှိနေတဲ့အသက်ရှိရှိခင်းနေမယ်လက်ရည်တစ်ဖြင့်နေရှိတာတော့ဘုရားရှိတယ်။ဟောဒီမှာအရိခေတရာအသားမြင်ရှိတယ်နော်။ဟောဒီကကြုံကောင်းလေးဟာပါပါရွေးလေလို့ပြုံးခဲတာပဲအရိခေတော့အကုန်ခဲနေတာပဲစားတာပဲလား။ ကျင်းနေတော့ခွဲဆွေးခါခင်ရွယ်ကစမ်းမှုတွေရှိနေဝဲတောင်းရောင်းရောင်းလို့လေဒီရင်ရှိတဲ့အသက်ရှိရှိခင်ခင်မင်းမဲလက်ရည်တစ်ပြင်းရှိကားတော့ဘုရားရှင်ချောင်းပေါ်မှာဖြန့်လာရှာ ကလကလေးနေချင်းချင်းလွယ်ကျူးရှင်နေသွေးအောင်မြင်မှုမဖြတ်နိုင်ဘူးပြောလို့ခွင့်မရဘူးလုံးပါပြီလေကျူစားကြည့်လွယ်ကျူစားကြည့်လွယ်နေတိုင်းစတဲ့ချက်တော့ရဲ့ ကျေးဇူးတင်ပါတယ်ရှင်။ပြီးဆိုဖျော်ပြပေးသွားတော့ကုမိုးမင်းအားမန္တလေး FM မှာကိုကျော်ဝင်းကစုရုံငွေကျပ်3,000တိတိရှင်းမြင်ခဲ့ပါတယ်ရှင်။ဆက်လက်ပြီးအောင်သမားရွှေဆိုင်မန္တလေးရလဲစုရုံငွေကျပ်3,000တိတိပါရှင်။โอเคခင်ဗျာဟိုပြောပြပါအောင်ဆိုတော့ကုမိုးမင်းရွှေဖန်ကစုရုံငွေ3,000ကိုကျေးဇူးတင်ကြောင်းပြောပြပါဆိုတော့ဟုတ်လားပြောပြပြီနော်။ နောက်တစ်သိန်းတော့မဟုတ်ဘူးเนาะအဲဟုတ်ပြီအာโอเคကိုမိုးမေရွှေအဖန်စုတော်ငွေတစ်သိန်းအတွက်ကျေးဇူးတင်နေပြောပြပါခင်ကျွန်တော်လိမ်နာမဟုတ်ဘူးเนาะဒီမှာဒီတိုင်းမဲ့လာနှစ်ရွက်ဖြစ်နေတဲ့ခင်ဗျာโอเคကျေးဇူးတင်ပါတယ်ကေပရိသတ်ကြီးကျွန်တော်တွေအားလုံးချစ်ချစ်ခင်ခင်ဒီတိုင်းကြရအောင်နေတိုင်းကြမှာပါငကူတွေကတပါးတည်းရှိပြီးသားပါပဲဒါကြောင့်ကျွန်တော်တွေအားလုံးညီညွတ်ရှင်နေ အပယ်ရှိရှိခင်ငယ်မင်းလေးလ
lay in the baby. She got on boots. What's your name, Mokwa? Me. Give it to my car.